နိုင်မဲဆိုရီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာတင်ဆက်ပေးခြင်းတဲ့ဇာလံလေးကတော့စာရေးသူကဝေနီရေးသားထားတဲ့လောင်းလူရဲ့ညဆိုတဲ့ဇာလံကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါတယ်။ဟုတ်ကဲ့ဇာလံလေးမစတင်ခင်တော့ကျွန်တော်ရဲ့နိုင်မဲဆိုရီ channel ကနေအခုလိုဖြစ်ရဆန်းရဲ့ခမ်းမီးရဇာလံတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာ။ video တစ်တင်နေမှာသိရှိရဖို့အတွက်လည်းဘီနာကနိုဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ။ကုန်းစုရော်မှာတော့မတူစာဆိုတဲ့ကောင်မလေးကတူတူဆန်းဆန်းတည်သွားရကနေဇလန်းစားခဲ့ပါတယ်။ကောင်မလေးကရိုးရိုးတည်တာမဟုတ်ပေ။သပင်ရှိလူကြီးတယောက်ကရွာထဲဝင်လာပြီးမတူစာတို့ရဲ့အိမ်ရှိကိုရောက်လာခဲ့တာပါ။ကောင်မလေးကိုဆုံးမလို့ရိုးဆွပြီးတော့ပညာပြိုင်မှုလာပြီးတော့စိန်ခေါ်ခဲ့တာပါ။ဒါကြောင့်မေတယောက်လုံးကအံ့ဩသွားပြီးတော့ညရောက်တဲ့အခါမှာတော့စိန်ခေါ်ချင်းဆိုထားတဲ့ရွာပြင်တင်းကြီးနဲ့မှဆန်းရှိဆုံးကြီးကစောင့်နေပြီးတော့တတိကောင်းတဲ့ရွာသူရွာသားတွေကလာရောက်ချောင်းချောင်းကြည့်ရှုနေကြပါတယ်။ကောင်မလေးကစုံမဟုတ်ပါဘူးကွာဘယ်လာပါမလဲရွာသားတွေကတီတူပြောဆိုနေတဲ့အချိန်မှာပဲမတူစာတယောက်ကအဝိစားနဲ့ကြီးတွေဝေးပြီးတော့ရောက်လာခဲလိုက်ပြီးအားလုံးကအံ့ဩသွားခဲ့ပါတယ်ဒါကြောင့်မေတသက်နဲ့တကူထူးခြားလာတဲ့စုံမြညာပြန်ဝဲကြီးကိုတော့အားလုံးကတွေ့မြင်လိုက်ရပါတယ်နောက်ဆုံးမှာတော့မတူစာလေးစုံမီလုံးကြီးအတွင်ပြောင်းသွားပြီးတော့စံချီစုံကြီးစီပြေးဝင်သွားလိုက်ပြီးစံချီစုံကြီးကလည်းကြီးကန်းနဲ့ကြီးအတွင်ပြန်ပြီးတော့တိုက်ခိုက်ခဲ့ပါတယ်နှစ်ယောက်စလုံးလေးဒီနေရာမှာပဲအသက်ပျောက်သွားရပါတယ်မတူစာတည်ဆုံသွားတဲ့အတွက်တရွာလုံးကစိတ်မကောင်းဖြစ်နေကြပြီးရွာကိုအမြဲစောင့်ရှောက်လေးရှိတဲ့ဆရာကြီးဦးမင်းနဲ့တယောက်ကရွာတကြီးဥပထွားထံရောက်ရှိလာခဲ့ပါတယ်ကဲတကြီးကြီးဟောရီနေတဝိုက်မှာရှိတဲ့ဆုံးတွေကသူတို့မွေးထားတဲ့တစီတွေကိုလှုပ်ပြီးတော့မတူစာရဲ့အလောင်းကိုလာလို့ကြလိမ့်မယ်ဗျဆုံးတွေကအပြိုစင်ဆုံးမတယောက်ရဲ့အလောင်းကိုစီးစီရင်ဖို့ဘလုံနီးနဲ့ရရယူကြလိမ့်မယ်အေးအဲ့ဒီအလောင်းသာပါသွားရင်တော့ဒီရွာပါဝင်တနေလုံးဒုက္ခရောက်လိမ့်မယ်ဗျအလောင်းရသွားတဲ့ဆုံးကိုဘသူမှထိနိုင်မှာမဟုတ်ဘူးနော်တရွာလုံးကယူတည်လေးစားရတဲ့ဆရာကြီးဦးမင်းနေကိုယ်တိုင်ကပြောလာတာကြောင့်တကြီးလေးထိတ်လန့်တုန်လှုပ်သွားပါတယ်ဟာဒါဆိုဘယ်လိုလုပ်မလဲဗျဆရာကြီးကဒါဆိုတကြီးကရွာကတတ္တိကောင်းပြီးတော့လှုပ်ရဲကန်ရဲတဲ့လူနှစ်ယောက်ကိုခေါ်လိုက်တကြီးလေးဆရာကြီးပြောတဲ့အတိုင်းပဲရွာထဲကနေလှဆောင်တဲ့တာကောင်ကြီးတို့ကိုရွေးချယ်ပြီးတော့ခေါ်ယူလိုက်ပါတယ်ဘလို့ပဲဖြစ်ဖြစ်တစင်စကားတစင်နားတွေကြောင့်ညရောက်ရင်တစီများအလောင်းလူမဲ့အကြောင်းအဲ့ဒီအချိန်မှာအလောင်းပါသွားရင်ရွာပြက်မဲ့အကြောင်းနဲ့သတင်းတွေကပြန့်နှံ့သွားပြီးတုံလုံးချောက်ချသွားကြပါတယ်အကြောင်းလန့်ကြီးသူတို့ကလည်းချက်ချင်းပဲလဲတွေပြင်ပြီးတော့ရွာနီးချုပ်ဆက်တွေကိုထွက်သွားကြပါတယ်ရွာထဲမှာထွက်မပြေးဘဲနဲ့ကြံနေခဲ့တဲ့သူတွေကတော့ရင်တထိတ်ထိတ်နဲ့ပဲညရောက်မှာကိုစိုးရုံနေကြပါတယ်ညနေဆောင်တာနဲ့ခွေးတွေကစူစူဝါဝါရေဦးကြပြီးတော့ကလေးငယ်တွေကလည်းအကြောင်းမဲ့လှမ်းပြီးငိုကြပါလေ။ရွာထဲမှာတော့ကလေးငုံတန်းခွေးဦးတန်းဒီတန်တွေနဲ့တွေးပြက်ဖွေရာကောင်းနေခဲ့ပါလေ။မကြမီမှာတော့နေလင်းအောင်ကြီးကလုံးဝပျောက်ကွယ်သွားပြီးအမောင်တို့ကတဖြည်းဖြည်းနဲ့ကြီးဆိုးလို့လာခဲ့ပါလေ။ဦးနေတဲ့ခွေးတွေအမိကုတ်ပြီးပြန်ပြီးတော့ငြိမ်ကြသွားပြီးတော့ငိုနေတဲ့ကလေးတွေကလည်းအငိုတိတ်သွားပါလေ။လေတွေကငြိမ်သွားပြီးတိရွက်လေးတွေကလည်းမလုတော့ပါဘူး။တရွာလုံးကတော့ထူးထူးခြားခြားငြိမ်သက်လို့ပါတိတ်ဆိတ်ညင်တဲ့မှုတွေကခွေးတွေဦးနေတုန်းကထက်ကိုပူပြီးတော့ကြောက်စရာကောင်းနေပြီးတော့တစီတွေကတကယ်လာတော့မှလားလို့တွေးနေမိပါတယ်။မောင်ရင်တို့ကြုံပြောတာနားလည်နေနော်။ဆရာကြီးဦးမင်းနေကလှဆောင်တဲ့တာခေါင်တို့ကိုစိစိကြည့်ပြီးပြောလိုက်ပါတယ်။ဟုတ်ကဲ့နားလည်ပါတယ်ဆရာကြီး။အေးအဓိကကတော့မင်းတို့ကိုဘလို့ပဲလှည့်စားလှည့်စားဘလို့ပဲ၆လန့်၆လန့်မတုံလို့ကြနဲ့။တုံလို့မယ်ထွက်ပြေးမယ်ဆိုရင်တော့စီးပေါက်သွားလိမ့်မယ်ကွ။စီးပေါက်သွားရင်ဒီကောင်တွေကိုနေနေမှုဆိုတာမဖြစ်နိုင်ဘူးစုံတွေဆိုတာကသူတို့ကိုယ်တိုင်အလောင်းလာလို့မရဘူးကသူတို့လက်သက်မွေးထားတဲ့တစီတွေကိုပဲလှုပ်လိုက်မယ်မင်းတို့ကိုပေးထားတဲ့အကာအကွယ်အင်းတွေစီလုံးတွေကိုငါမာထားသူတို့အသုံးပြုရမယ်နော်ကြားလားဟုတ်ကဲ့စိတ်ကြပါဆရာကြီးအေးငါပေးထားတဲ့အင်းချက်တွေကရွှေရောင်အင်းချက်ကိုတစီတွေကအကြီးဆုံးကောင်ကြီးထွက်လာမှသုံးရမယ်ကဲတင်းညာနေကိုတွားကြစို့ကမကြခင်ဒီကောင်တွေလာကြတော့မယ်ကပဝင်းညင်းတစ်ခုလုံးတိတ်ဆိတ်သွားတာတွေ့လားလှဆောင်တဲ့တာကောင်ကြီးတို့လည်းဆရာကြီးမင်းနေရဲ့ညွန်ကြားချက်တွေကိုတနေ့လုံးတည်တည်ချာချာနားထောင်ခဲ့ကြပါလေ။ကဲမောင်ရင်တို့ဟိုကမီးတို့တွေတချောင်းစီယူပြီးတော့ပြီးရင်သွားကြမယ်ကွာ။လှဆောင်တဲ့တာကောင်ကြီးတို့လည်းဆရာကြီးပေးထားတဲ့အင်းတွေစီးတွေကိုလွယ်အိတ်ကိုစီနဲ့ထည့်လွယ်ပြီးတော့မီးတို့တွေကိုကိုစီကင်ပြီးဆရာကြီးမင်းနေရဲ့နောက်ကနေလိုက်သွားကြပါလေ။သူတို့ရဲ့ဥဒိယကရွာရဲ့တင်းကြိုင်းအမြဲတမ်းလူသူစီကားလျက်ရှိနေတဲ့ရွာမှာတော့အခုတော့တိတ်ဆိတ်လွန်းနေပြီးတုံယောက်သာတင်းချိုင်းလေးကိုရောက်လာခဲ့ကြပါရဲ့။နေလေကမြုပ်ထားခဲ့တဲ့မတူစာရဲ့မြေပုံနားကိုရောက်လာခဲ့ပါရဲ့
ကဲမိတို့တွေကိုအလောင်းရဲ့ခြေရင်းနဲ့ခေါင်းရင်းတချောင်းစီစိုက်လိုက်ကွာဒီခါမှာတော့ရုတ်တရက်ပဲလေတွေကတိုက်လာလိုက်ပြီးတင်ញိုင်းထဲမှာရှိတဲ့တပင်ကြီးတွေကရင်းချိုးလှုပ်ရှားသွားပါတယ်မိတို့တွေကမိတော့တွေကလည်းတုန်ခါနေကြပါတယ်တတိကောင်းလာပါတယ်ဆိုတော့လှဆောင်တဲ့တာကောင်ကြီးတို့လည်းကြက်သိန်းတွေထပြီးတော့ပဝင်းညင်ကိုလှည့်ပတ်ကြည့်ရှုမိပါတယ်တပင်တွေကအရှိန်မဲမဲတွေရှောက်လာပြီးနေရတဲ့မျက်လုံးတွေကအမောင်တွေကနေသူတို့ကိုစိုက်ကြည့်နေတာကိုတော့တတိထမိသွားပါတယ်ဟောင်းလေဒီကောင်တွေလာပြီကွာတတိထကြစမ်းဆရာကြီးရဲ့တတိပေးဆံအဆုံးမှာတော့အရှိမဲမဲကြီးတကောင်ကဟူကနေပဲမိတို့ဘောကနေဖြစ်ပြန်သွားပါတယ်တစေကြီးတကောင်ကတော့နေရွယ်ကြီးကိုတောင်ပန်လိုအုံချပြီးပြန်တန်းသွားပြီးတော့လေရဲ့အရှိန်ကြောင့်ပဲမိတို့ကမိတွေကငြိမ်းသွားပါတယ်ဖြစ်ကနေမောင်းသွားတဲ့အချိန်မှာတော့တပင်ဘောကမဲမဲအကောင်တွေကမြေကြီးဘောကိုခုံချလာတာကြောင့်တဘုံဘုံနဲ့မြေကြီးတစ်ခုလုံးတုန်ခါသွားပါတယ်ပြီးတော့သူတို့ရှိရာကိုပြေးဝင်လာပြီးအကောင်ကြီးတွေအနာမရောက်မိမှာပဲဆူရှတဲ့အပုံနဲ့ကြီးကသူရဲ့နှကောင်းဝါကိုတိုးဝင်လာကြပါလေတတိကောင်းလာပါလေဆိုတော့လှဆောင်တဲ့တာကောင်တို့လည်းအလံတကြားအွန်လိုင်းမိပါလေဆရာကြီးမင်းနေရဲ့လက်ထက်ကနေမိတော့တစ်ခုထွက်လာတာကိုတွေ့လိုက်ရပြီးတော့မိတို့နှစ်ခုကမိတွေကပြန်လေလင်းလက်သွားပါလေဒီခါမှာတော့မိတော့တွေကပုံမှန်ရောင်နေမဟုတ်တော့ပဲပြာလဲလဲတန်းနေခဲ့ပါလေအမောင်အားကိုနဲ့ဝင်လာတဲ့အရင်မဲမဲတွေကဒီမိရောက်ဟက်လိုက်တာနဲ့စူးစူးဝါဝါအော်ဟစ်ပြီးတော့လွင့်စင်ပြောက်ွယ်သွားကြပါလေဟာဆရာကြီးတစီတွေပြီးကုန်ပြီပြဆရာကြီးကပြောမနေနဲ့ကိုလူတွေကအဲ့ဒါတစီအရေးတွေပဲရှိသေးတယ်တကယ်ကောင်းနေလောင်းမှာကွာလေထဲမှာပြန့်လွင့်လာတဲ့အတန်ကြီးတွေကအသေးထိတ်စရာကောင်းနေပြီမီးတို့မီးလင်းရောင်ရဲ့အပြင်ဘက်ကနေအရာအလုံးကပိမ့်ပိမ့်နေတဲ့အမောင်တို့ကကြီးစိုးသွားခဲ့ပါလေအမောင်ကမှတကယ်အမောင်မှာဘာဆိုဘာမှမမြင်ရပဲဝိုးတဝါအလင်းရောင်တော့မမြင်ရတော့ပါဘူးအမောင်တို့ကြီးကကြီးစိုးလာပြီဆရာကြီးမင်းနဲ့ဖန်တီးထားတဲ့မီးတို့အလင်းကိုဝါမျိုးဆုပ်ယူလျက်ရှိနေပါလေမိတို့ကဖြက်ခနဲ့ငိမ့်သွားတာမဟုတ်ပဲဖြင်းချင်းစွာမိန်ဖြော့လာပြီးတော့ကြောင်မဲ့ဖေရအမောင်တို့ကြီးကတဖြည်းဖြည်းနဲ့ကျေပြန့်လာခဲ့ပါလေအမောင်တို့ကြီးတွေမှာတော့ကြောင်မဲ့ဖေရအတန်ကြီးကလည်းတဖြည်းဖြည်းနဲ့ကျေလောင်နီးဆက်လာခဲ့ပါလေကဲကဲကဲတတိထားကြငါမာထားတာတွေမမေ့ကြနဲ့နော်ပစ္စည်းတွေကိုအသိမြင်တာဆရာကြီးမင်းနေကတတိပေးနေတော့မှပဲအမောင်ထဲမှာတော့ပြော့ဖက်စွာရှီလျားထွက်လာတဲ့လက်တဲ့မဲမဲကြီးကလှဆောင်တဲ့တာကောင်ကြီးတို့ကိုလှမ်းပြီးဆွဲပါလေတချို့တွေကမိတို့ကိုလှမ်းဆွဲပြီးစေကဲ့ပြွှေတဲ့လက်တံတချို့ကလှဆောင်ရဲ့ခြေဒီလက်တွေကိုဆွဲမိသွားပြီးတော့အမောင်နှဲကိုအတင်းဆွဲသွင်းကြပါလေလှဆောင်လည်းခြေခံပြီးတော့ယုံလည်းမရခဲ့ပါဘူးတာကောင်ကြီးကဝင်ပြီးတော့ဆွဲပြန်ပါလေနှစ်ယောက်သားဒရော့တိုက်ပြီးအမောင်လူကြီးထဲမှာအမောင်လူကြီးထဲမှာတရွေ့ရွေ့နဲ့ပါသွားကြပါလေဆရာကြီးမင်းနေကတော့ပုတ်ရဲ့ဆိုတိုင်းနေတဲ့အမောင်လူတွေကလက်တံကြီးတွေကိုချိန်ရွယ်ပြီးအင်းချက်တွေနဲ့ပေါက်လိုက်ပါလေဒီခါမှာတော့နာကျင်စွာအော်လိုက်တဲ့အတန်နဲ့ကြီးတွေကအမောင်လူတွေကနေထွက်ပေါ်လာခဲ့ပါလေ။ဟိတ်ကောင်လေးငြိမ်မနေနဲ့ပြန်ချနေကွာ။ဆရာကြီးမင်းနေရဲ့အတန်ကအဝေးကြီးကနေထွက်ပေါ်လာသလိုပဲတိုးတိတ်စွာနဲ့ခက်တဲတဲ့ပေါ်လာခဲ့ပါလေ။ဒီနေရာမှာရှိနေတဲ့အတန်တွေအလင်းရောင်တွေကိုတော့မကောင်းဆိုးသောအမောင်လူကြီးကဝါမျိုးတိမ်ပိုက်နေခဲ့တာပါ။မိတို့ကမိတော့အလင်းရောင်လေးကလည်းတည်တည်မြဲမြဲပဲကြံနေခဲ့ပါလေ။ဒါနဲ့လှဆောင်တဲ့တာကောင်ကြီးတို့လည်းလူအိမ်ထဲမှာရှိတဲ့ဆရာကြီးပေးထားတဲ့စေလုံးတွေကိုထုတ်ပြီးတော့တစေလက်တံကြီးတွေကိုပြပောက်ပြလိုက်ပါတယ်။စေနဲ့ထီးတဲ့လက်တံကြီးတွေကပြာမုံနေလို့လွင့်စင်ပြောက်ွယ်သွားကြပါတယ်။ပြောက်ွယ်သွားတဲ့လက်တံကြီးတွေရဲ့နေရာမှာတော့အနီရောင်အမွှေးရှည်ကြီးတွေနဲ့လက်ကြီးတွေကပြန်ပြီးတော့ပေါ်လာခဲ့ပါတယ်။ဒီလက်ကြီးတွေကတော့လှဆောင်တို့ကိုမတိုက်ခိုက်ပဲမတ်သူစာမြုပ်ထားတဲ့မြေပုံကိုလက်သေးရှည်ကြီးတွေနဲ့တူဆော်နေကြပါတယ်။လက်တံနေကြီးတွေကအလွန်ကိုတံမာလှပြီးမြေကျင်းတွေကမတ်သူစာရဲ့အလောင်းကချက်ချင်းပဲပေါ်လာခဲ့ပါလေ။ဆရာကြီးမင်းနေတို့အားလုံးလေစေလုံးတွေအင်းချက်တွေနဲ့တစီတွေလက်တံတွေကိုတစီတွေလက်တံတွေကိုလိုက်ပြီးတော့တိုက်ခိုက်နေရပါလေ။အခုခါမှာတော့မီးရောင်ကမရှိသလောက်ဖြစ်သွားပြီးလက်တံရှည်ကြီးတွေရဲ့နောက်ကတစီကိုလုံးကြီးတွေကိုလည်းမြင်နေရပါပြီ။တော်ယုံတန်ယုံအသေးငယ်သူဆိုရင်တော့ဒီနေရာမှာပဲလဲကြပြီးတော့တေဆုံသွားနိုင်ပါလေ။လှဆောင်တဲ့တာကောင်ကြီးတို့ကတော့တနေ့လုံးလိုဆရာကြီးမင်းနေကြိုပြီးပြောပြထားတာကြောင့်စိတ်ထင်းထားနိုင်ခဲ့ပါလေ။အဲ့ဒီချိန်မှာပဲဟုံးကနေဆိုမိတိုင်တစ်ခုကတတိုင်းကပြန်ပြီးတော့မိတောက်သွားပါတယ်။အခြေအနေမဟန်တော့တာကြောင့်ဆရာကြီးကိုယ်တိုင်ပဲအင်မီတောက်တစ်ခုကိုကိုယ်တိုင်ဖန်နီးလိုက်ရတာပါ။ဘလို့ပညာတဲ့မျိုးကမှတပွဲထဲမှာတော့မိတောက်တစ်ခုဖန်နီးလေးမရှိပါဘူး။တက်ဆောင်တဲ့မိတောက်အင်းတစ်ခုကိုအမြဲချန်တာလေးရှိပါတယ်။အခုဘေးကတော့ဆရာကြီးခံမှန်းထားတာတဲ့ပို့ပြီးတော့ခက်ခဲနေတာတေချာသွားပါတယ်။အင်မီကတော့မိတို့မှာဆွဲနေပြီး
ပဝင်းညင်အမောင်တို့ကိုဟုံငနေပဲရိုက်ခတ်လိုက်ပါတယ်တစီတို့တော်များများလည်းလွင့်စင်ပြောက်ွယ်လို့သွားခဲ့ပါတယ်လှဆောင်တဲ့တာကောင်ကြီးတို့လည်းမြင်လဲရတဲ့မြင်ကွင်းကြောင့်ခြေစုံကောင်းပြချက်သိန်းတွေထားသွားပြီးတော့ထဲမင်လောက်အရက်ကြီးနဲ့မဲမဲအကောင်ကြီးတကောင်တစီတွေရဲ့ခေါင်းပေါ်မှာအုံမိုးပြီးတော့ပေါ်လာခဲ့ပါတယ်တစီတွေကလည်းအားတက်သွားသလိုပဲအတန်မျိုးစုံအော်ဟဲလိုက်ပြီးတော့ရှေ့ကိုတိုးလာကြပါတယ်လက်တံမဲမဲတွေကလူသုံးယောက်ကိုဝင်ရောက်တိုက်ခိုက်ပြီးအနီအောင်လက်ကြီးတွေကမြေကြီးနေကမတ်တူစာရဲ့အလောင်းတွေကိုနှွေရှင်နေလိုပဲရစ်ပက်ယူငင်တည်ဆောင်ကြပါတယ်။လှဆောင်လေအိတ်ထဲကအင်ဂျက်တွေကိုစုပ်ကင်ပြီးတော့လက်တန်နီကြီးတွေကိုပြစ်ပေါက်ကြပါတယ်။ပေါ်ခွဲတန်နေတဲ့အတူတော့လက်တန်နီတစေကြီးတွေကလွင့်စင်သွားကြပြီးမတ်တူစာရဲ့အလောင်းကအလင်းရောင်နဲ့အမောင်တို့ချားမှပဲကြာကြံရစ်ခဲ့ပါတယ်။လှဆောင်လေအဲ့ဒီနေရာထိတိုးဝင်သွားပြီးတော့မတ်တူစာရဲ့အလောင်းကိုဆွဲယူလိုက်ပါတယ်။နောက်ဆုံးရောက်ရှိလာတဲ့ထဲမင်လောက်ရှိတဲ့အကောင်ကြီးကလက်ကိုလွှဲလိုက်ပြီးလှဆောင်ကိုရှဲလိုက်တာကြောင့်အမောင်တို့တဲကိုလွင့်ထွက်သွားခဲ့ပါလေ။ဆရာကြီးလေလွေထဲကချီမန်းကျိုးတစ်ခုကိုထုတ်လိုက်ပြီးတော့လှဆောင်လွင့်သွားတဲ့နေရာနောက်ကိုပြစ်လိုက်ပါလေ။ချီမန်းကျိုးကအမောင်တို့တဲကိုလွင့်သွားတဲ့လှဆောင်နောက်ကိုဝစ်ခနေပဲလိုက်ပါသွားခဲ့ပါလေ။အဲ့ဒီချိန်မှာပဲထဲမင်းတစေကြီးကမတ်တူစာရဲ့အလောင်းကိုဆက်ခနေကောက်ပြီးတော့သူ့ရဲ့ပခုံးပေါ်ကောက်တင်လိုက်ပြီးခြေလန်းကျဲကြီးတွေနဲ့အမောင်တို့တဲကိုတိုးဝင်သွားခဲ့ပါလေ။ဆရာကြီးကင်လာတဲ့ချီမန်းကျိုးစာမှာလှဆောင်ကိုရစ်ပန်မိနေတာကိုသိလိုက်ပြီးတော့လှုပ်လို့လည်းမဖြစ်ပါဘူး။ကဲမောင်သားကောင်းကြီးမိတို့ကိုယူပြီးတော့ဟိုကောင်ကြီးနောက်ကိုလှိုက်ဆန်းကွာ။တွေ့တာနဲ့ငါပေးထားတဲ့ရွှေရောင်အင်းချက်ကိုသုံးလက်မနည်းစေနဲ့တော့ကြလာ။တာကောင်ကြီးလေဆရာကြီးပြောတဲ့အတိုင်းပဲအင်းမီတောက်နေတဲ့မိတို့ကြီးကိုကင်ပြီးတော့ထမ်းမင်တစေကြီးရဲ့နောက်ကိုလှိုက်သွားခဲ့ပါလေ။ရွှေလျားလာတဲ့မိရောင်နဲ့ထိတွေ့လိုက်တဲ့တစေမန္တမကလွင့်စင်ပြောက်ခဲ့သွားပြီးတာကောင်ကြီးရဲ့နားကိုမကက်ရဲကြပါဘူး။ဒီခါမှာပဲအရှင်ပြင်းစွာနဲ့တိတ်ခိုင်းကြီးတခုကတာကောင်ကြီးရှိရာကိုတိုးပြီးဝင်လာခဲ့တာကြောင့်အမြန်ငုံမီရှောင်းလိုက်ရပြီးမိတို့ကိုမြောက်ပြီးကြည့်လိုက်တော့ထမ်းမင်တစေကြီးကတစ်ပင်တစ်ပင်ရဲ့ခိုင်းများကိုချိုးပြီးပြစ်ပေါလိုက်တာပါတာကောင်ကြီးလည်းလွေထဲကရွှေရောင်အင်းညံတစ်ချက်ကိုတော့လက်ထဲမှာတင်းတင်းဆုပ်ကင်လိုက်ပြီးရှေ့ကိုတိုးသွားလိုက်ပါတယ်ထမ်းမင်ကောင်ကြီးကတိတ်ခိုင်းကြီးနဲ့ပြစ်ပေါရင်းကနေနောက်ဆုတ်သွားပြီးအကောင်ကြီးပင်မဲ့အင်းမီတော်ရဲ့အလင်းရောင်ကိုတော့ကြောက်လန့်မုံရှာပါတယ်ဒါကိုရိတ်စားမိတဲ့တာကောင်ကြီးကမိတို့ကိုမြှောက်နိုင်တယ်များမြှောက်ပြီးရှေ့ကိုတိုးလာခဲ့ပါတယ်။ကိုတာကောင်ကြီးဒီခါမှပဲအမောင်နှဲကခေါတန်ကိုကြားလိုက်ပြီးတော့အမောင်နှဲမှပဲတလန်းချင်းရှောက်လန်းလာတဲ့ချုံမော်လာပါတဲ့မတ်တူစာပါ။အဝေးစားတွေကဖျို့ဖင်းနဲ့မျက်လုံးတွေကအချီလဲနေပြီးတာကောင်ကြီးကိုတော့အပြင်းထန်ညှို့ယူဖမ်းဆားပြီးတော့ရှေ့ကိုတိုးလာခဲ့ပါတယ်။ကျမအသက်ပြန်ရှင်လာတာကိုရင်တာကောင်ကြီးကြောင့်လေဘလို့ဂျေဆုဆက်ရမန်းတော့မသိတော့ဘူး။ကျူလွင်တဲ့အတန်လေးကအမောင်တို့တွေကနေထွက်လာခဲ့ပါတယ်ရွှေအောင်အင်းချက်ကိုလက်ထဲမှာကင်ထားပြီးငေးကြည့်နေမိပါတယ်ဖျို့ဖျဲဖြစ်နေတဲ့အဝေးစားတွေရဲ့အောက်ကအလှပတွေကိုစိုက်ကြည့်မိနေတဲ့အချိန်မှာတော့မတ်တူစာကတာကောင်ကြီးရဲ့လက်ထဲကရွှေအောင်အင်းချက်လေးကိုဆွဲပြီးတော့ယူတော့မှာပါဟေးတာကောင်သတိမလွတ်စင်နေကွာအမောင်ထဲမှာလွင့်မြက်လာတဲ့ဆရာကြီးမင်းနေရဲ့အတန်ကြောင့်တာကောင်လည်းစက်ကနေအသိဝင်သွားပြီးတော့လက်ထဲကရွှေအောင်အင်းနဲ့ပြစ်ပေါက်ဖို့ရွှေလိုက်ပါတယ်ရေယုံမဲရှိသေးမှာတော့တာကောင်ကြီးရဲ့ရှေ့မှာရှိတဲ့မတ်တူစာလေးအော်ဟေးပြောက်ွယ်သွားခဲ့ပြီးထမ်းမင်တစေကြီးကဘွားကနေပေါ်လာခဲ့ပြန်ပါလေ။သတိကောင်းကောင်းကက်နေပြီဖြစ်တဲ့တာကောင်ကြီးကမတုံလှုပ်တော့ဘဲနဲ့လက်ထဲကရွှေအောင်အင်းကြီးနဲ့အကောင်ကြီးကိုပြစ်ပေါက်ခဲလိုက်ပါလေ။ပေါက်ွဲတန်ကကြေလောင်လွန်းလာပြီးနားတွေလည်းရှန်သွားခဲ့ပါလေ။ထမ်းမင်တစေကြီးကတော့ရွှေအောင်အင်းရဲ့တန်ကိုမခံနိုင်မဲလွင့်စင်ပြောက်ွယ်သွားခဲ့ပါလေ။ဒီကောင်ကြီးပြောက်ွယ်သွားတာနဲ့ပဝင်းကြီးမှာရှိတဲ့ပိတ်ပင်းနေတဲ့အမောင်တို့ကြီးကလည်းချက်ချင်းပြောက်ွယ်သွားပြီးတော့အပုပ်နဲ့နေနေအတူတစီတွေကလည်းလီတင်းမှာပဲထွက်ပြေးလွင့်စင်ထွက်သွားကြပါလေဒီကမှာတော့တပုပ်ပုပ်နဲ့ခြေတန်တွေကြားလာကြအောင်လှည့်ပြီးကြည့်လိုက်တော့ဆရာကြီးနဲ့လှဆောင်တို့ကတာကောင်ကြီးရဲ့စီကိုပြေးလာကြတာပါဟာဟိုမှာတွေ့ပြီတွေ့ပြီအမြန်တကယ်ကြသူ့ရဲ့ကျင်းထဲကိုသူ့ပြန်ထည့်ရမယ်ကွာမနဲ့အာယုံမတက်ခင်ပြန်မြုပ်ပြီးမှဖြစ်မှာဆရာကြီးညွန်ပြရာနေရာကတော့ထမ်းမင်းကြီးတစီပြောက်ွယ်သွားတဲ့နေရာဖြစ်ပြီးအဲ့ဒီနေရာမှာတော့မတ်တူစာရဲ့အလောင်းကတောင်းတောင်းကြီးလင်းနေခဲ့တာပါဒီချိန်မှာပဲလင်းချက်တုန်တန်ကိုကြောက်လိုက်တာကြောင့်အာလုံးလည်းခေါင်းနှပန်ကြီးသွားကြပါတယ်လှဆောင်တဲ့တာကောင်ကြီးတို့လည်းတောင်းတင်းနေတဲ့မတ်တူစာရဲ့အလောင်းကိုတယောက်တစ်ဖက်မှပြီးတော့မြေချင်းရှိအောင်ကိုအမောတကောပဲလှည့်မြန်စွာတည်ခဲ့ကြပါတယ်ဒီနောက်မှာတော့အလောင်းကိုမြေချင်းထဲကိုပြစ်ချလိုက်ပြီးမြေကြီးတွေကိုပြန်ပြီးတော့ဖိုးချရပါတယ်အလောင်းဖိုးတဲ့ကိစ္စလက်စားတက်ပြီးတဲ့အချိန်မှာတော့အရှိဘက်ကောင်းငင်ကအာယုံချင်းတဲ့အလင်းရောင်တွေကပေါ်ထွက်လာခဲ့ပါရဲ့ဒီခါမှပဲ၃ယောက်သားလေးမြေပုံရဲ့ဘေးမှာခြေပြက်လက်ပြက်ပဲထ
ချန်ချာလိုက်မိပါတော့တယ်။တကြီးဥပထွားခေါင်းဆောင်နဲ့အဖွဲ့ရောက်ရှိလာတဲ့အချိန်မှာတော့ဆရာကြီးမင်းနေကတော့တင်းရင်တွေကနေထွက်ခွာသွားခဲ့ပါပြီ။တကြီးကအားလုံးကိုသူ့ရဲ့ဝိုင်းထဲကိုခေါ်ပြီးတော့လှဆောင်တဲ့တာကောင်ကြီးတို့ကိုတော့အဖြစ်ဖြစ်အားလုံးကိုပြန်ပြီးတော့ပြောပြစေခဲ့ပါတယ်။တချို့တွေကတော့အန်အော်ဂျီနဲ့ကြောင်းလန့်စွာနားထောင်နေကြပြီးမယုံကြည်တဲ့သူတွေကလည်းရှိခဲ့ပါတယ်။
ပါမြပြကြရှိလေကွာမရှိပါဘူးတကြီးအားရှုံညင်တဲ့သူရှုံမယုံကျင်လဲနေကြပေါ့လောကမှာကိစ္စတိုင်းကတက်တေပြဖို့လိုတာမဟုတ်ဘူးလေတကြီးအားဒီလိုပြောလိုက်ပြီးတာကောင်ကြီးလေဝိုင်းနေကနေထွက်ခွာလာခဲ့ပါတော့တယ်ဟုတ်ကဲ့ပါဗျာအခုတင်ဆက်ပေးခဲ့တဲ့ဇလန်လေးကတော့စာရင်းတို့ကဝေးနေရေးသားထားတဲ့အလောင်းလူတဲ့ညဆိုတဲ့ဇလန်လေးကိုတင်ဆက်ပေးခဲ့တာပါ ဆက်လက်ပြီးတော့လေကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရဆက်လက်နေကိုတင်ဆက်ပေးရမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်မြောနားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ဟိချမ်းသာခြင်းကိုယ်ဟိချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ နိုင်မဲ story ကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးခြင်းတဲ့ဇလန်လေးကတော့ စာရေးဆရာရွှေဦးတော်ရေးသားထားတဲ့ရုပ်ခွဲနံခွဲဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါတယ်ဒီတော့ဇာတ်လမ်းလေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖွယ်ရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တင်တိုင်းမှာသိရှိရဖို့အတွက်လည်းဘေးနားကနိုတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာအနောက်တိုင်းသားတွေကတော့လက်တွေ့နည်းနဲ့လေ့လာရတဲ့စဉ်ညွှန်ခြင်းပညာမှာအလွန်ပဲကျွမ်းကျင်ခဲ့ကြပါပေမဲ့အပိဓမ္မာကျမ်းစာကိုတော့ဖတ်ရှုလေ့လာခြင်းမရှိဒါကြောင့် တခြားသူတဦးတယောက်ကိုတော့သူတို့အလိုရှိတဲ့အတိုင်းပြုလုပ်စေနိုင်ခြင်းဆိုတဲ့စဉ်ညွှန်ခြင်းအတက်ထက်ပိုပြီးတော့စွမ်းဆောင်နိုင်ကြတယ်မရှိပါဘူးမြန်မာပြည်နယ်တီဟိုနိုင်ကျွန်းမှာလေဗုဒ္ဓဘာသာဝင်ယဟန်ရှင်လူတွေကအပိဓမ္မာကျမ်းတက်တက်ကိုပဲလေ့လာကြတာကြောင့်စိတ်စိတ်တိတ်ယုတ်စသည်တို့ကိုတော့ရုပ်တွက်ရှင်ဝီတီထိုးခြင်းစသည်ဖြင့်စိတ်ရဲ့အကြောင်းရုပ်ရဲ့အကြောင်းတွေကိုအနု
ရဲ့နှစ်ခုလုံးကိုတစ်ခုနဲ့တစ်ခုဆက်ဆက်ပြီးနှဲ့နှဲ့ချွတ်ချွတ်ပဲရွရွချွတ်ချွတ်လေးလာစီဘူးခဲ့သူတယောက်ဖြစ်တာကြောင့်အံ့ဖွယ်သူရဲကောင်းသူကယ်စမ်းကြဲတဲ့အချင်းရတွေနဲ့တွေ့ကြုံခဲ့ရပါတယ်။ဦးလုံးဘီကတော့ University သိပ္ပံကျောင်းကြီးမှာ Professor ဆရာကြီးတယောက်ဖြစ်တာကြောင့်လူဝတ်တဲ့လက်နက်ကိရိယာတွေကိုကျောင်းမှာဆုံးလင်းစွာရရှိနိုင်ခဲ့ပြီးဒီလိုပေါရောက်အောင်လေးလာလိုက်စားနိုင်ခဲ့ပါတယ်။ဦးလုံးဘီကကြုံလီတဲ့အသားရည်မြင်မာတဲ့ရင်မောင်နှာခေါင်းကျုံကျုံမေးချုံချုံနဲ့အဆုံးထွက်မတတ်ရှိတဲ့မျက်နှာမျိုးရှိပြီးစူးရှထက်မြက်လာတဲ့မျက်လုံးတွေကသူ့ကိုတခါမြင်ုံများနဲ့ထက်မြက်တဲ့ဉာဏ်ပညာရှိကြောင်ထင်ရှားပါတယ်။အဲ့ဒီသူကအရေးတွန်းလှစ်နေတဲ့နှစ်ဘူးရှိပြီးအစင်မပြဲမျက်မှောင်ကျုံနေတတ်တာကြောင့်ခက်ထန်တဲ့စိတ်သဘောရှိတယ်လို့တွေးထင်တတ်ပေမဲ့စင်စစ်ဦးလုံးပေကတော့ကြင်ညိုချစ်ခင်ခြင်းရှိကြပါတယ်။သူ့ရဲ့ဟောပြောချက်တွေကတော့ကျောင်းမှလေ့လာရတဲ့သင်ခန်းစာတွေနဲ့မသက်ဆိုင်ခဲ့ပါဘူး။ဦးလုံးပေကစင်ညိုခြင်းပညာတွေကိုလေ့လာတဲ့နေရာမှာသူ့ရဲ့တပည့်တွေကိုအသုံးပြုလို့ရှိပြီးဆရာကြီးရဲ့ညှို့ယူခြင်းကိုမခံမှုတဲ့တပည့်တွေကကြောက်မှမရှိပါဘူး။ဦးလုံးမေရဲ့တပည့်တွေထဲမှာတော့ BA စီနီယာတန်းကမောင်တင်ဆွေဆိုတဲ့တငယ်ကဆရာကြီးရဲ့နည်းနည်းသိမ်မွေ့တဲ့ပညာမှာဆရာထက်တန်ဆုံးဖြစ်ခဲ့ပါရဲ့။မောင်တင်ဆွေကမြေလေသားတယောက်ဖြစ်ပြီးပျော်ရွှင်မှုအမျိုးမျိုးတို့မှလည်းကျောင်းသားတွေရဲ့အနက်ခေါင်းဆောင်ကြီးတယောက်ဖြစ်တာကြောင့်တလောက်ပေါ်ရောတဲ့စိတ်သဘောရှိသူတယောက်ကဆရာကြီးလုံးမေရဲ့နည်းနည်းသိမ်မွေ့လာတဲ့ပညာတွေမှာဆရာထက်တန်ခြင်းကိုရရှိတာကိုတော့တခြားကျောင်းသားတွေကနားမလည်နိုင်အောင်ရှိကြပါရဲ့။တကယ်တော့မောင်တင်ဆွေကဦးလုံးဘီရဲ့သမီးအမားကိုချစ်ခင်ဆုံးမခဲ့တာကြောင့်အမားနဲ့မျက်နှာချင်းဆိုင်ခွင့်ရစေဖို့တဲ့ဦးလုံးဘီရဲ့ခိုင်းစရာကိုစိတ်ပါစွာနဲ့ဆောင်ရွက်ခြင်းဖြစ်ပါတယ်။ဦးလုံးဘီကတော့စိတ်ညှို့ခြင်းနဲ့ဆိုင်တဲ့ပညာရက်တွေကိုလေ့လာတဲ့နေရာမှာတပည့်တယောက်လိုဖြစ်တာကြောင့်မောင်တင်ဆွေကိုသူ့ရဲ့နေအိမ်ကိုမကြာခဏခေါ်လေရှိပါတယ်။မောင်တင်ဆွေကတော့အမားကိုတွေ့မြင်ရမယ်ဆိုရင်တော့တနေ့ဒီအိမ်ထဲကိုစေချင်လာဆိုရင်လေသွားဖို့အစဉ်သင်ရှိပါတယ်။ဒီလိုချိန်မှန်များစွာသွားရောက်ရလေမောင်တင်ဆွေနဲ့အမားတို့ကသမီးစားဖြစ်ကိုရောက်ရှိလာခဲ့ပါတယ်။မောင်နှင်ဆွေကတော့တနာကမရှိတဲ့ရုပ်ဆင်းရှိပြီးကပ်ပိုင်တယောက်ရဲ့သားဖြစ်တာကြောင့်ဘလုံမင်းကလေးကမဆိုရီးစားတော်လို့ကြာမှမှန်ပေမဲ့ဦးလုံးပေရဲ့ဇနီးဆရာကတော်ဒေါ်မြအရှင်ကတော့မောင်နှင်ဆွေလာရောက်တဲ့အခါတိုင်းမှာပဲညနေသားတင်းတင်းနဲ့ထားလို့ရှိပါတယ်။ဒေါ်မြအရှင်ကသူတို့ရဲ့သမီးပြိုလေးရှိပါရဲ့နဲ့ကျောင်းသားမောင်နှင်ဆွေကိုအိမ်ကိုခေါ်လာခဲ့တာဆိုပြီးဆရာကြီးကိုလည်းမကြာခဏမြည်တွန်တောက်တီးတက်ပါတယ်။မောင်နှင်ဆွေကလည်းကျောင်းသားရွယ်လေးကမူရီတောက်စားခြင်းမှာပျော်ရွှင်မှုတွေမှာတော့ခေါင်းဆောင်တယောက်ဖြစ်တာကြောင့်ဒေါ်မြရင်ကဒီကြောင်းလေးကိုတန်တန်ကြားရတာနဲ့
ဒီလိုကန့်ကွက်ခဲ့ပါတယ်။ဒီနေ့မှာမောင်နှင်ဆွေကရန်နဲ့လေတင်းတင်းတင်းနဲ့မြို့တွေကနေအချောင်းကိုပြန်လာမှာတော့ကျောင်းရဲ့ဝင်ဝါမှာကျောင်းအုပ်ကြီးနဲ့တွေ့ပြီးကျောင်းအုပ်ကြီးရဲ့လက်ကိုဆွဲငင်ပြီးတော့နှုတ်ဆက်မယ်လို့တော့ကျောင်းကနေနှုတ်ပယ်ခြင်းကိုခံရလို့မတဲ့ဖြစ်ခဲ့ဘူးပါတယ်။ဦးလုံးပေကတော့ပညာကိုလေးနဲ့စွာစီးပူးသူတို့ရဲ့ထုံးစံအတိုင်းပဲတမီးကြီးကိုလည်းဂရုမစိုက်သူ့ရဲ့လေ့ကျင့်လျက်ရှိတဲ့ပညာမှာတော့မောင်နှင်ဆွေရဲ့အသုံးဝင်ခြင်းကိုသာနှစ်သက်သဘောတူခဲ့ပါတယ်။ဦးလုံးပေကတော့ရှုံးနဲ့နန်တို့ရဲ့ဆက်သွယ်ပုံအကြောင်းနဲ့ဆက်လင်းပြီးနန်နယ်တဲ့ချင်းရတစ်ခုကိုတော့နှစ်ပေါင်းများစွာလေ့ကျင့်ဆုံဆန်းခဲ့ပါတယ်။လူတယောက်ရဲ့နန်ဝင်းညင်ကကိုယ်ဟာရကတက္ကနာတာထွက်ခွာသွားပြီးနောက်တဲ့တဖန်ပြန်ဝင်နိုင်စွမ်းရှိလားဆိုတဲ့အချက်ကိုလည်းတနေ့အတွင်းမှာပဲအချိန်ပေါင်း100ချိန်မကသူ့ရဲ့ကိုယ်ကိုမေကွန်ထုတ်လျက်ရှိနေပါတယ်။ယောဂအပြင်ဖန်းနာကြောင့်နေပြောသွားတဲ့သူတို့ရဲ့ဝင်းညင်ကဒီခနာကိုကနေထွက်သွားဟန်ရှိတာမှန်မိမိလူကောင်းတယောက်ကအဲ့ဒီလိုပြုလုပ်နိုင်စွမ်းရှိလားဆိုပြီးလေမကြာခဏစဉ်းစားနေပါတယ်။နောက်ဆုံးမှာတော့ရုံနဲ့နံခွဲခြားခြင်းကစင်စင်အားဖြင့်တော့တိတ်ခြင်းတစ်မျိုးဖြစ်တဲ့အကြောင်းဆန်းသပ်ဖို့အတွက်ကြောင်းမက်ဖွေရာကောင်းတာမှန်မိမိဘလို့ပဲဖြစ်ဖြစ်ဆန်းသက်ကြည့်မယ်လို့သူဆုံးဖြတ်လိုက်ပါတယ်။ Professor ဦးလုံးမေကတပည့်တယောက်ကိုစိတ်နဲ့ညှို့ပြီးအဲ့ဒီနောက်မှာတော့တပည့်ကိုတခြားအိမ်တွေအိမ်မှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေကိုပြန်ပြီးရောပြောပြဖို့စိတ်ခိုင်းတဲ့အခါမှာတော့အဲ့ဒီတပည့်ကအမောင်းရင်မရှိပဲပြောပြနိုင်ခဲ့ပါတယ်။ဒီလိုပြောပြနိုင်ခြင်းကစိတ်ညှို့ခြင်းခံရတဲ့တပည့်ရဲ့နံဝဲညင်ကသူ့ရဲ့ကိုယ်ရေကထွက်ခွာသွားပြီးအဲ့ဒီအိမ်ကိုတွားရောက်ကြည့်ရှုခဲ့တာကြောင့်သာလင်ဟုတ်မှန်တဲ့အတိုင်းပြောပြနိုင်တယ်လို့အယူရှိပါတယ်။တခြားသောလောကရဲ့ဆရာကြီးတွေကတော့နံဝင်းညင်ကကိုကရာကနေထွက်ခွာသွားနိုင်တယ်ဆိုတဲ့အချက်ကိုသိပြီးတော့မကြေနပ်ပါဘူး။ဒါကြောင့်ပဲပရိုဖက်ဆာဦးလုံးမေကတပည့်မောင်တင်ဆွေကိုရှေးဥစွာညှို့လိုက်ပြီးတော့သူ့ရဲ့ကိုယ်ကိုညှို့ပြီးနန်တရားချင်းချင်းတွဲဆောင်စေခြင်းအပြင်စံသက်ပြမယ်ဆိုပြီးတော့ထုတ်ပြန်ကြေညာလိုက်ပါတယ်။နန်နှစ်ခုကတော့ရုပ်ကနေထွက်ခွာသွားပြီးတဲ့နောက်မှာအချင်းချင်းတွဲဆောင်နိုင်ခြင်းကလောကရဲ့ပညာမှာမကြဘူးအောင်ပဲစံကျင့်လုံလာခဲ့တာကြောင့်လောကရဲ့ဘက်ဆိုင်ရာဆရာကြီးတွေကချင်းဆိုထားတဲ့နေ့မှာပဲသိပ္ပံအကြောင်းကိုစုယုံပြီးတော့ရောက်ရှိလာခဲ့ပါတယ်။ချင်းစုထားတဲ့နေ့မတိုင်မီနေ့ရက်လောက်မှာတော့မောင်တင်ဆွေကသူ့ရဲ့ရဲရွာကမန်နီအော်ရာဆိုင်ရောက်လာခဲ့တာကြောင့်မြို့ထဲကိုအလဲပဲသွားလိုက်ပြီးခက်ရန်ရိုင်တဲ့ကျောင်းဘက်ကိုပြန်လာခဲ့တာကြောင့်လမ်းမှာဦးလုံးပေနဲ့တွေ့ခဲ့ပါတယ်။ဦးလုံးပေကသူကမောင်တင်ဆွေရဲ့ရုံနံကိုတစားစီဖြစ်အောင်ခွဲပြမှာဖြစ်တယ်လို့ကြေညာထားတဲ့ကြောင့်ဒီလိုပြောပြလိုက်တဲ့အခါမှာတော့မောင်တင်ဆွေကရုံနဲ့နန်နေကခဏတာခွဲခွာရာကနေတဖန်ပြန်ပြီးတော့မပေါင်းမိပဲအစင်အမြဲခွဲခွာသွားရင်တော့သူ့မှာကိစ္စများမှာဖြစ်တဲ့ကြောင့်ဒါကြောင့်စမ်းသက်ခြင်းကိုသဘောမတူနိုင်တဲ့အကြောင်းငင်းဆန်ပြောဆိုခဲ့ပါတယ်။ဒီခါမှာဆရာကြီးဦးလုံးမေကဒီလိုစမ်းသက်မဲ့အကြောင်းလေးကိုအနှံပြားကြုံညာထားပြီးဖြစ်တာကြောင့်တကယ်လို့မောင်တင်ဆွေကနောက်ဆုတ်ခဲ့ရင်တော့သူ့မှာအကြီးကျယ်အဆက်ကွဲပဲရှိတဲ့အကြောင်းဒါကြောင့်ဘယ်နည်းနဲ့မဆိုမောင်တင်ဆွေကစမ်းသက်ခြင်းခံထိုက်တဲ့အကြောင်းဒီအတွက်အဖိုးကလိုခဲ့ရင်လေသူကပေးဖို့အစင်းသေးရှိတဲ့အကြောင်းပြောပါတယ်။အဲဒီခါမှာမောင်တင်ဆွေကဟိုတယ်ကနေရဲစေးတင်ခဲ့တဲ့ဖြစ်တာကြောင့်ရှေးရုံနဲ့စိတ်မရှိတော့ပဲသူကျောင်းမှထွက်လာတဲ့အခါမှာတော့မအမာနဲ့ထင်းများလက်ထက်ဖို့သဘောတူညီပါကစိတ်ခိုင်းတဲ့အတိုင်းပြုလုပ်မှဖြစ်တယ်လို့ဒီလိုမဟုတ်ရင်တော့ငွေတောင်းကိုပုံမေးရင်လည်းမလုံးနိုင်တဲ့အကြောင်းပြန်ပြီးတော့ပြောရပါတယ်။ဦးလုံးပေကသူ့ရဲ့သမီးကသဘောတူရင်တော့ပေးစားမှဖြစ်တဲ့အကြောင်းခရီးထားရတာကြောင့်မောင်နေဆိုလေအမာရဲ့သဘောကိုတည်ပြီးဖြစ်တာကြောင့်စမ်းသက်ခြင်းကိုသဘောတူလိုက်ပါတယ်။ချင်းစုတဲ့နေ့ကိုရောက်လာတဲ့အခါမှာတော့လောကရဲ့ပညာပဲဆိုင်ရာအရာရှိကြီးတွေကအထူးဆန်းတွေ့မြင်လို့တဲ့သဘောနဲ့ရောက်လာကြပြီးလူကြီးလူကောင်အမြောက်များတို့ကတော့သိပ္ပံအကြောင်းရဲ့ခမကြီးအတွင်းမှာပြည့်နေလို့နေခဲ့ပါတယ်။ Professor ဦးလုံးပင်နဲ့ Mountain ဆွေတို့ကတော့စင်မင်းဘော်ကိုတက်လာတဲ့အခါမှာပရိသတ်တွေကလက်ခုပ်လက်ဝါးတီးပြီးဩဘာပေးကြပါတယ်။ဦးလုံးမေကတော့သူနဲ့သူ့ရဲ့တပည့်တင်မောင်ဆွေတို့ကရုပ်ခွဲနံခွဲပညာရဲ့အကြောင်းကိုထူးဆန်းတဲ့နီလန်နဲ့ပြသမှာဖြစ်တဲ့အကြောင်းသူကတင်မောင်စိတ်ကိုရှေးဥစွာညှို့လိုက်ပြီးသူ့ရဲ့ခန္ဓာကိုယ်ကိုညှို့ပြီးရင်တော့နံဝင်းရှင်တစ်ခုကကိုကရရဲ့ပြေပါမှာတွေ့ဆုံမှာဖြစ်တဲ့အကြောင်းအဲ့ဒီနောက်မှာတော့တဘာဝတမရအလျောက်ပဲတဖန်ပြန်ပြီးတော့သတိရလာတဲ့အခါမှာတော့သူတို့ရဲ့ဖြစ်ပျက်တွေကိုပြန်ပြီးပြောပြမှာဖြစ်တဲ့အကြောင်းပြောပြတဲ့အခါပရိသတ်တွေကစူညံစွာနဲ့ဩဘာပေးကြပါတယ်။အရင်နောက်မှာဦးလုံးမေကကလတိုင်ပေါ်မှာထိုင်နေတဲ့မောင်နေဆူရဲ့ရှေ့မှာထုံးစံတိုင်းပဲရှက်ပြီးတော့မောင်နေဆူရဲ့မျက်နှာကိုလက်တွေနဲ့မထိပဲတတ်ချတာကြောင့်မကြမီပါပဲမောင်နေဆူရဲ့ခန္ဓာကိုယ်ကတောင်တင်းတဲ့အခြေအနေကိုရောက်ရှိသွားပါတယ်။အရင်နောက်မှာတော့ဦးလုံးမေကကလတိုင်ပေါ်မှာထိုင်လိုက်ပြီးအင်းကြီးအိတ်ထဲကဖန်လုံးလေးတစ်ခုကိုထုတ်ပြီးတော့သူ့ကိုစည်စည်ပအောင်ကြည့်လိုက်တော့မောင်နှင်ဆွေလိုပဲတောင်နှင်းတဲ့ဖြစ်ကိုရောက်ရှိသွားခဲ့ပါတယ်။ဆရာတပည့်နှစ်ယောက်လည်းစင်မြေပေါ်မှာကလထိုင်တစ်လုံးစီနဲ့တောင်နှင်းငြိမ်းတဲ့စွာရှိနေပြီးသူတို့ရဲ့နံဝင်းညင်တွေကဘယ်ရက်ကိုရောက်နေလဲဆိုပြီးပရိသတ်တွေရဲ့စိတ်ထဲမှာတွေးပြီးတော့ငေးဆိုင်ကြည့်နေကြပါတယ်။9မိနစ်10မိနစ်နာရီဝန်းလောက်ကြာတဲ့အထိဆရာတပည့်နှစ်ယောက်ကကလထိုင်ပေါ်မှာငြိမ်းတဲ့စွာနဲ့ရှိနေကြပါတယ်။ဒီကြောတွင်မှာတော့ပရိသတ်တွေကစကားတစ်ခုမှမပြောဘဲ
siapa depan ni awak teriak lari pihgu, sangsai lu be cini cawai. Tenai lau cari kamaro, profesor ulung biye menaga, pihup pihyo sini yagani, ni mana pihgu tepi pihne yosi lagi wai. Nawan ni ne kuka cari ka, bukansa pihlari caw tenshala wai. Tina maro ulung biya, iya gani nulari ludiau lu be, cilai pihgu senai mio, tenya gani cahai bi, ngimio cishu lai bi ma. Bahamnya apa balik awam ini? Lesa ada ro, sukuan yang kau lawan cara bala. Bahama mampir bahu biar, bahama mampir bahu. Kemarin lu layar ada lagi apa cara? Oh, keli demi apa? Tiga apa cara ni biar? Adi lu pihosu biar, si moni ro, perdaya tukar le, anah ini balik. Acau ngaro, Andrew cila le proses saji tiaga, tiliu keli gila, si mosa lawan ini ro, berdoa kama macam mija acau ma. Perdaya tukar, proses saji muiya gu sesuatu jabi. Tubiore sekarang ini, luji membidawi, loka wenye ya saudara jauh, macam mana muzari ne, sunyan sah pihon piasu me lude kamaro, morning swiga teriya labi, tenyaga ne cahbiyo, tiga jawa mesir macamya, tu kamya teriya labiyo, senyu cinya si membidawi teriya jauh, piomi piaya piasu cinya pihbari, cinaru ku sana cinya kisah kali, cama mian tebulu masuk daybau, seni apa cinaru ya ne wenye ne kuga, tu sungai jari lekana siwai. Tapi memang jauh dia pilih orang orang, namanya cincin tu sangat jengo. Macam jengo macam mana jauh, biar beliau pilih jengo macam mana memilih ni barang dia. Namanya noya tu sangat jengo, macam mana memilih sih bo. Ni lengo jenaruh sangat syabu bau memilih. Tapi memang dia kamera, mesir itu dekat pilih jauh beliau, nampak cincin pada bau memilih. Perdaya tu le, jangan dia gua airlo lili nenek, cincin mimin le pilih pilih jengo jalan dia kamera, engau dah wari. Ulang bila lo, tu ye sangat jengo, tapi memang dia tu jauh. Nengen mian sesuatu tujuan pilihan masih lebih, hehe, bebe jika moga sini raja, mian sahaja tu leka, tapi jauh naga cimu mi, siapa ulung mikro, cuaca biasa jauh. Perdaya leka, turun mian lencah mabisun le bungsan le, sebiar lebiar cedah jauh me, seni karo, macamu macam mula tujuan le cinya dekuga, turuye masih ama cedah kebal. Ulung bine mountain suruye seni leka, turuye kena guga ne adi di toko api le nama lo, piami bunar leka malo. Maoyin-jian pigu yawshi gai wai. Ulongbiye wunyinga, maundin suye kana gurego wimi dwabi. Maundin suye wunyinga ro, ulongbiye kana gurego wimi dwa gai wai. Ta jau, maundin suyga linete sgari go piyo bi, ulongbi ga ro, janyo swa dainwa chen mugo piyo gai wai. Dilo chenyari go ro, pridatwi ga le mati, kengkashin niyao du ga le mati gai wau. Ari nao ma ro ulongbi ga, a chao de lu tpo thalai bi, kane ga trala bi ro, Nizom pide biasa ingo sesuatu bi terlak hebat. Tema sini le nawan yang garo mountain suye nawan yang pida jau, luar itu we usian suane biasa ingo we nawai. Sini malo tercah jau na linga yoga le biasa tau le sini bai. Ulung biye kune mountain suye wenye joni le kena guga sini go we nawai. Enam suane ngaji ni jare jau na rigo ulung biya ke cile jau mano ya amra jane mano tadanya jau tawen siwe. Jini lo cewa tu usian lari biar, tawjian lain tawja, cewa pasang pemeh biar. Jauh nari ka, tuju yang ini jinjau kejaran siaji dia ka, tiada pihosu ni le tengo cara kamaro, kebab pihcinya timah lasu bi, anasan le tiaw mian tiaw ngebi jini cawari. Saya mau maji cara kelajau ka ro, saya mau gane senabi, tuju ne tu timi lo biar tawni kehino, jauh nari ka tiada ko pobi lo anonai mama hodo bau. Jauh nari le, siangu anon tawbi lo sekamap jauh nai pihbi. Jauh nang ini mula sini bai. Di kamar ini ulung mika. Ha, kau ini apa baru cikgu jauh ini jinir lagi gua. Biar sama pasang le. Oh, jinor luka. Oh, di luar. Jodoh ini kau ini bau ni lima lo. Memang lima lo ba. Ame, cikgu hulu jiru esema. Senyora, tini caru lah. Cikgu beroma sejiu ini kau mau buaya. Ke, tauja saja biar jalan. Sejine dan biar jalan. Jauh di ini aji usine biar. Ushimu jangsi jago siaru ye. Ari dori malo ulung bika, biari go tekuh tau lai bi. Jangnari kali tau jasi bo tekuna jau. Nasu malo, cunyau sen pibiau bi. Siarane tunggu miao bi tau lai de kamaro. Kajin kuni, tizu jengane sabi. Asia muri ya timari go sabiu la jau. Jangnari kah tekeke si moni bai. Oh, ushine jau, cenaru mati ya ula. Pibiau me, sija. Keke, heo ni, nangang jau. Anuaya siapa juga beli mereka. Ushun soye dilu anuaya, jauh memang suram eh biar. Hei, lubuye mianaku tekalau mian,
ငါလူတွေဝအောင်ကြည်လိုက်ကြစမ်းဟင်ဟိုဆရာကတော်တည်လို့လားဟာဘဲကဆရာကတော်လေးဟာဟိုဒုံမြရင်လေငါလူတွေကလည်းကွာလူတွေကပါးတကူကွာအဲ့ဒီအဖွားကြီးဝင်းရှုပ်နေတာကိုရှင်းမိကြတယ်ဟုတ်စဒုံမြရင်တော့မတည်ဘူးကွာဒါပေမဲ့ကျိုးတူရဲ့လက်ထက်ကြီးကိုဒုံမြရင်ကမနှောက်ယှက်နိုင်ဘူးငါလူတွေရဲ့ဟာစိတ်သဘောထားကြီးပါပဲဗျာဟိုတုန်းကတော့မကြည့်ဘူးဟာအခုမှကြည့်တာငါလူရဟိုတုန်းကသူကကျုပ်ကိုလေဘယ်တော့မှမျက်နှာကြောမတည့်ဘူးအခုတော့ဗျာကျုပ်တို့လင်မယားနေတော့သူကအတူလိုက်ပြီးနေဦးမှာတဲ့ဟာနေရာကျလိုက်လေဆရာကြီးဘာပြောကောင်းမလဲမိတ်ဆွေတို့ရမင်္ဂလာဆောင်တော်လေငါလူတွေကိုဖိအောင်မယ်လာပြအောင်လာကြနော်စိတ်ချပါဗျာစိတ်ချကဲတောက်ကြစားကြပြောကြပါကြကွာဦးလုံးမီကတော့ဘီယာတွေကိုထက်လောင်းမှယူလိုက်ပြီးကြောင်သားတွေနဲ့အတူပဲပျော်ရှင်စွာစားတော့လျက်ရှိနေတဲ့အချိန်မှာတော့ရဲကွက်ထဲမှာထူးဆန်းတဲ့ချင်းရတွေကဖြစ်ပေါ်ပေါ်ပေါက်ခဲ့ပါ යි ။ဦးလုံးမီရဲ့ဝိညာဉ်ကင်းအောင်နေတဲ့မောင်တင်ဆွေကပရိသတ်တွေပြန်သွားကြတဲ့အခါမှာတော့အင်ဒရီကြီးလာတဲ့မျက်နှာထားနဲ့ကျောင်းဝင်းရဲ့ပြင်ကိုထွက်လာပြီးပရိုဖက်ဆာဦးလုံးမီရဲ့အင်စီကိုရှေ့ရှုပြီးတော့ပြန်လာခဲ့ပါ යි ။ဝင်းမောက်ကိုရောက်တဲ့အခါမှာတော့ယူကဗီရာဆရာမစ္စတာနော်တင်နဲ့တွေ့လာကြောင်းမောင်တင်ဆွေကပရိုဖက်ဆာနော်တင်ရဲ့ပခုံးကိုပုတ်လိုက်ပြီးအင်္ဂလိပ်ဘာသာနဲ့အိုက်ဆေးနော်တင်ခမားတနေ့ကမိထားတဲ့အင်ဂျင်ဝတ်ဆန်အကြောင်းကြိုဆုံးသန်းကြည့်ရဗျာအင်ဂျင်မင်ဆိုတာကဟာတဲလဲစော်ကရမ်းရတဲ့လူတယောက်ပါလားကျောင်းကြီးကိုကျုပ်တိုင်းနေဗျာသတိထားနေလိုက်ဒီလိုပြောပြီးတော့ထွက်သွားပါလေအန်ဟောနေတဲ့မြန်တစားနဲ့ငေးမောကြည့်နေရကအေးလေဒီနေ့တော့ကိစ္စကြီးလွှဲလျှော်သွားတဲ့အတွက်ငါ့ကိုအဖက်မလို့ချင်ကြဘူးနေမှာပါလေဒီလိုတွေးပြီးတော့ဦးလုံးဘေးကဝင်းထဲကိုဝင်းမဲ့လှုပ်လိုက်ပါဒီတုန်းကပဲကျောင်းသားနှစ်ယောက်ရောက်လာပြီးမောင်နှင်စိတ်ကိုမြင်တဲ့အခါမှာတော့ယူသေးစွာနှုတ်ဆက်ခြင်းမပြုဘဲရွှေမြူတဲ့အမူအရာတွေနဲ့မောင်နှင်ဆူရဲ့လက်တွေကိုတယောက်တစ်ဖက်ကင်ဆွဲတဲ့အခါမှာတော့ဟဲ့ရီမင်းတို့ငါ့ကိုတေစော်ကားပါလားကွာဟမ်မင်းတို့ငါ့ကိုဘယ်ခေါ်သွားမလို့လဲကဲပါကွာမင်းရလေစတိုင်ထုတ်မနေစမ်းနဲ့လာပါဘီယာသွားပြီးတောက်ကြမယ်ဖိတ်ကောင်းလေးတွေငါ့လက်ကိုလွှတ်ကြစမ်းမကင်ကြနဲ့မင်းတို့တဲပြီးတော့မိုင်းရိုင်းပါလားကွာဟမ်အဲ့ဒီလိုအတင်းကန်ဖဲချောင်းလိုက်တဲ့အခါမှာတော့ကျောင်းသားတွေကဟွတဲလေမောင်းမာတဲ့လူကွာတော်ဦးလုံးမီရဲ့နံဝင်းညင်ကေအောင်လဲရှိနေတဲ့မောင်တင်ဆွေကနေ ਉ မင်းတို့နှစ်ယောက်ကိုကျောင်းဦးကြီးကိုတိုင်အောင်မယ်ဒီလိုချင်းချောင်းလိုက်ပြီးစိတ်ထဲမှာမကြေမနဲ့ဖြစ်ပြီးတော့သူ့ရဲ့နေရင်အထင်နဲ့ဦးလုံးမီရဲ့အိမ်ထဲကိုဝင်လာခဲ့ပါတယ်သူ့ရဲ့ယောက်ျားကထမင်းစားပြန်ချိန်နောက်ကျတာကြောင့်အိမ်မောကနေမျောလင့်ဆောင်စားလျက်ရှိတဲ့ဆရာကတော်ဒေါ်မြရင်ကမောင်တင်ဆွေဝင်လာတာကိုမြင်တဲ့အခါမှာတော့များစွာအံ့ဩမိပါတယ်ဒေါ်မြရင်ကတော့မောင်တင်ဆွေကိုမျက်နှာကြောမတည့်ပဲရှိခဲ့တာအခါတိုင်းကတော့ဦးလုံးပင်နဲ့အတူပါလာခဲ့တာကြောင့်မပြောမဆိုခဲ့ပေမဲ့အောင်ရည်တီးခံခဲ့ပါလေအခုတော့မောင်နှင်ဆွေကတကားကိုပိတ်ပြီးအင်ရှင်တယောက်အနေနဲ့အိမ်ထဲကိုပိုင်ဆိုးပိုင်နေဝင်လာတာကိုမြင်တော့ဒေါ်မြရင်ကပို့ပြီးတော့အံ့ဩသွားပါလေနေအိမ်ပေါ်တန်းမှာရှိတဲ့ပြတင်းမော့ကနေစောင့်မျှော်ကြည့်ရှုနေတဲ့အမားကလည်းကြီးသားကဒီလိုရရင်တဲ့အမူအရာကိုတွေ့တဲ့အခါမှာတော့ဖျားတမိသွားပါလေမောင်နှင်ဆွေကပလက်ကလေးတိုင်းတလုံးပေါက်ကိုသွားပြီးပြလဲချလိုက်ပါလေကဲသမီးမြေမြေခူးစံွယ်အမတယောက်ရောအလိုဖះရေသမင်းခူးကြွယ်ရိုးတဲ့ဟုတ်ပါတယ်မြရေမြေမြေလို့ပါမျက်လုံးကြီးအကြောင်းသားနဲ့ဘာရင်းငင်းနေတာလဲစားပါလေဆိုကွာမြေမြေလို့ဘာပဲရှိရှိရှိတာနဲ့ပဲခူးကြီးစံငပိရင်နဲ့တို့စရာစားရလဲတော်ပြီကွာမြေမြေစားရရင်ပြီးတာပဲစားလာပါပြီကွာခူးပါဆိုဘာလို့လူကိုငေးပြီးကြည့်နေတာလဲမြရင်ရဲ့တဲစော်ကားပါလားဟေးလူကိုမမြရင်တွေဘာရင်းနဲ့ဟေးမိမနာကျင်နေပြီချင်းလေးကွာမိကိုမျှရင်မခေါ်ရင်ဘယ်လိုခေါ်ရမှာတော့ကွာဟမ်ချက်ချင်းတမင်းခုမလားမခုဘူးလားအရင်လိုလက်သေးလက်မောင်းတန်းလိုက်တော့ဒေါ်မျှရင်ကကြောက်အားလှန့်အားနဲ့အခန်းရဲ့ပြင်ကိုထွက်ပြေးပြေးပါတယ်အမဟဲ့အမဒီကောင်မလေးကဘယ်ပြောင်းနေရပြန်ပြီလဲမသိဘူးကွာအရင်ခါမှာအမလည်းကြောက်ကြောက်ရင်ရုံနဲ့အိမ်မော်ကဆင်းလာပြီးတော့မောင်တင်ဆူရဲ့အနာကိုချင်းခဲ့လာပြီးကူကူတဲပြီးညင်များတဲ့လူတစ်ယောက်ပဲကျမနဲ့တွေ့ရအောင်လို့ညဏ်ညဏ်နဲ့တမျိုးထုတ်တာပေါ့လေဟင်ဒင်းကငါ့ကိုမလေးမဆာဒီလိုခေါ်ရလားတေးချင်းမီထင်းနေကွာရဲ့ငါဒီနေ့မှဘလို့ဖြစ်ရတယ်လို့မသိဘူးပြောလဲမပြောတတ်ပါဘူးကွာပရိသတ်တွေရဲ့ရှေ့မှာလည်းအဆက်ကွဲခဲ့ပြီပရိုဖက်ဆာနော်တင်ကလည်းအဖက်မတန်တယ်လို့လှုပ်သွားပြီမရလို့တဲ့လူကလည်းကြောင်တောင်ငေးပြီးတော့ထွက်ပြေးသွားတယ်အခုသမီးကလည်းကြည်စမ်းမထီလေးစားလှုပ်နေတယ်ကိုကိုအရက်မူးလာရင်မလာပါနဲ့တဲ့ကိုကိုအရက်မူးလာရင်မလာခဲ့ပါနဲ့လို့ကျမအထက်ထက်မှားထားတယ်မဟုတ်လားဟာငါဘယ်တော့မှအရက်တော့ဘူးလို့လဲဟမ်ကောင်းပါလေငါအိမ်ကိုငါလာကျင်တဲ့ခါမလာရရင်ဘသူ့ကိုအခွင့်တောင်းရအောင်ပါလေဟာဟမ်ဩကုကု
Gugu, cuma aje gu, sih seni malah, hula. Pia pia, kadok gu mau ikut. Senja bang Gugu, tiga suro, cuma amim ya sah tu dole. Gugu galui, puan es gua suro lu tapo tapi, sale tu se, ele tu se, cemio le mio, tasaun es saun layara, dilum ya si, tua bang malah ke bane. Ari lo pia bi, mau nisui gu tunglay bane. Ulung biaya wenyen keyang ni le mau nisui ga. Tidur tumpel ini memetin aja, si melayu be lebay bi jenis aga, amaga jodih be, kulungu si bi tiada tunai dek kamaro, akhirnya mah jenai bo detari, si si bayne gu cuman cobi jadu bari, amaga tumpel mah cemi alai be, ti mau si ga, terlalu dukam nyale ima temi masalah busu bi, ingane cadu bari, ulung biaya wenyen keyang ni le mau nisui ga, tu ye memetin aja le gu si tema si jobi, lencah doa le cemaro. ก็เล่นเล่นก็เสียมือเนี่ยยินเสียงเสียงอะไรลูกจีเดียวก็มีด้วยยาวอะไรมองในสุขก็ตลอดอยู่ที่ยืนในตัวเดียวก็เสียมองมาเสียมือวิเสียยาตลอดสูบีเอ้าสอนเนี่ยจีนี่เลยเชื่อมาไว้ที่ลูกก็มีมือวาเลยสูบีเอาไม่มีวาเลยเสียมือวาเลยลูกจีก็เลยมองในสุขก็มีเนี่ยขามาโรที่ลูกก็มีมือวาเลยเพื่อมามีมือวาเลยสูบีเอาตัวนี้วาเลยเฮ้ยลูกขมยาประตูเลยบ่ะโปรเฟสเซอร์อุลงไม่สุดละจบไปจบก็เลยขมยาก็มีมือวาเลยลูกที่นี่ละ ขมยาประตูเลยขมยาลู่เลยไม่เปล่าฮะอุลงไปก็เจ้าดีเลยลู่จีลู่กองเตี้ยวไม่เปล่าขมยาก็เงี้ยเงี้ยลิสิดีเลยเจ้าก็กอลี่จังนะมองดินสุยดีเลยขมยาก็ลู่หน้าไม่เปล่ามองดินสุยก็ขมยาตาลาวไม่สิดีตอนนี้นี่บ่ขมยาหากาเจ้าเอ๋ลงจีบาร์เปล่าฮึขมยาเอาบาตูดูเลยขมยาเลิกกับเจ้าก็เจ้าเอ๋เจ้าก็มาบุล่ะขมยาเบียร์ยาเลยอุลงไปยังเนี่ยวันยังเกี่ยงนี่เลยมองดินสุยก็ ทีนี้จะไหนลงเสียชีวิตไปอย่างพิบัติเนี่ยจงดูแกอะไรเจ้าน้ำเลยในเอาพี่ด้าวีเอ็งยี่ไอเทโก้เล่นอะไรเด็กเข้ามาโรอปายเนี่ยทุกคนดูดานเนี่ยเที่ยวอยู่จีไรไปเอร่ากาโรไอสองแม่วันเลยทุกคนพิบัติเนี่ยตัวเองมีนาโก้แม่เนี่ยมาเช็คเนี่ยมีอะไรด่าเจ้าเอ้าเต็นน้าวไปตัวก็ลูกจีลูกกองเดียวพิบัติเช่นเนี่ยคู่กาโรลุงเอ็งเดียวพี่นี่ไปอุลงไปยังเนี่ยวันยังแกอย่างนี้เลยมองดินสุก้าเต็นโอเต็นโองาเชื่อมีบีไม่เอ็งกูเน
ပြီးလူလိုလက်ရမှာလဲဗျသူ့ရဲ့အဖေမဟုတ်ပါဘူးလို့ဘယ်နည်းနဲ့ပြောလို့ရှုံနေမှာလဲငါကြံရပြီကွာကိစ္စမရှိဘူးမစိုးရိမ်နဲ့ဟိုလှုပ်လှုပ်ဆမ်းမအောင်ဗျဟိုဒီတိုင်းဆိုရင်တော့ကျွန်တော်ကရှုံနေပြီဗျမင်းရောနောက်တစ်ကြိမ်ငါထက်ညွတ်ပြီးတော့ငါကိုယ်တိုင်လည်းငါပြန်ညွတ်မယ်ကွာဒီတစ်ခါပြန်ဝင်ပြီဆိုရင်တော့သူ့ကုန်းနဲ့သူအပေါက်တည့်အောင်ပြန်ပြီးတော့ဝင်နိုင်ကောင်းပါရဲ့ကွာလှုပ်လှုပ်ပါအောင်ဆရာကြီးရေမြင်မြန်လှုပ်ပါအောင်အရင်နောက်မှာတော့ဆရာတပင်နှစ်ယောက်လေလမ်းသွားတဲ့ခီးတွေကိုဂယုမဆိုင်ဖ ೇನೆ လမ်းမေးမှာထိုင်ပြီးတော့ရှင်းနေတိုင်းပဲစိတ်ညှို့လိုက်ပြီးတော့တတိလစ်သွားပြီးရဲ့နောက်မှာတော့ပြန်ပြီးတော့တတိလည်လာတဲ့အခါမှာတော့ကံအားလျော့စွာပဲသူ့ကိုသူစိတ်နဲ့တပံဖြောင်းဖြောင်းစင်စင်ပူဆက်မိပါတယ်ပရိုဖက်ဆာဦးလုံးပေလေနေငိုပြန်တဲ့အခါမှာတော့အာဂရင်းကအရင်နဲ့တထောင်ထောင်ရှိနေပြီးတော့မယားဖြစ်သူကတေဂါနီးမှမတော်စဘူးအရက်တွေလေအောင်တောက်နေတဲ့အတွက်ကြောင့်တပားသူရဲ့စော်ကားခြင်းကိုခင်ရချောင်းနေတဲ့တိုင်တန်ပြောဆိုမယ်ဆိုပြီးညီတွန်ရေရွနေပါတယ်မောင်နှင်ဆွေကတော့အဲ့ဒီနေ့ကအဖြစ်ပြက်တွေကြောင့်အထင်မြင်လွဲခြင်းကိုခင်ရပြီးဒုံမြရင်ရဲ့တမတ်ဖြစ်ဖို့တာပြီးတော့ခရီးဝေဟန်ရှိပေမဲ့ဘီအောင်ခြင်းနဲ့စံစံတလုံးပိုင်ဆိုင်ခြင်းကတော့ဒီချက်မကကြီးကျယ်တဲ့ရန်ညိုးတွေကိုလည်းပြေပြောက်စေခဲ့တာကြောင့်မကြမီတွင်မှာပဲဒုံမြရင်ရဲ့မိုင်းလာတော်တမတ်လေးဖြစ်ဖို့အတွက်ပဲခရီးဆိုင်လုံးနေခဲ့ရပါတယ်ဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ခဲ့ရတဲ့ဇာလန်လေးကတော့စာရေးသူရွှေဦးတောင်ရေးသားထားတဲ့ရုပ်ခွင်းနံခွဲဆိုတဲ့ဇာလန်လေးကိုနားဆင်ခဲ့ရတာပါဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖွယ်ရာဇာလန်လေးကိုတင်ဆက်ပေးအောင်ပါဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ရှိချမ်းသာခြင်းကိုယ်ရှိချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများဒီရီလာတိုးတက်ကြပါစေဗျာ